အားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုကတော့ knowledge sharing ဗီဒီယိုဖြစ်ပါတယ်ဘာအကြောင်းတိကပြောချင်တာလဲဆိုတော့ကျွန်တော်တို့ဝက်စားစီရင်မှုနဲ့ပတ်သက်ပြီးတော့ညှဝေပေးချင်တာဖြစ်ပါတယ်ဝက်စားစီရင်မှုလို့ပြောကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ presenter လုံးမှာစင်ပေါ်မှာတက်မှဒါမှမဟုတ်ရင်ကင်မရာရှေ့မှာနေတဲ့သူမှမဟုတ်ပဲနဲ့မြည်သူမဆိုအဝတ်စားဝတ်ကြရတာကြီးပဲပေါ့နော်တောင်းမှာအကုတ်လူမှာအဝတ်ဆိုတဲ့အတိုင်းပဲဒီအဝတ်အစားကနေတစ်ဆင့်ကျွန်တော်တို့ကိုလူတွေကအမျိုးမျိုးသတ်မှတ်သွားနိုင်တယ်အဲ့ဒီတော့ကျွန်တော်တို့အဝတ်အစားနဲ့ပတ်သက်ပြီးတော့ရွေးချယ်တတ်ဖို့လိုအပ်လာတယ်အဲ့တော့ရွေးချယ်ရမယ်ဆိုလို့ရှိရင်ဘယ်လိုရွေးချယ်မလဲဆိုတော့ကျွန်တော်မျှဝေပေးချင်တယ်အဲ့ဒီတော့ဒီနေရာမှာကျွန်တော်ရဲ့ရှေ့ရပိုင်းတင်ထားတဲ့ဗီဒီယိုတွေဆိုတွေ့မယ်ထင်တယ်ကျွန်တော် Indian wedding မှာဆိုရင်ဒီ Haldi ceremony လို့ခေါ်တယ်စနွင်းလိမ့်တာပေါ့အဲ့ဒီပွဲမှာဆိုရင်ကျွန်တော် Indian ရွာဝတ်စုံတွေကိုဝတ်တယ်ဒါသူတို့ကျွန်တော်ကို provide လုပ်တာကျွန်တော်ဝတ်တယ်တိတ်မရှိမနှောင်းတော့ဆိုလို့ရှိရင်ဒီရခိုင်ရိုးရာရှင်ပြုပွဲရှိတယ်အဲ့ပွဲမှာဆိုလို့ရှိရင်ကျွန်တော်ကိုရခိုင်ဒီဇိုင်နာကနေဆင်ပေးတယ်သူချုပ်ပေးတဲ့တိုက်ပုံသူဆင်ပေးတဲ့ဆက်လွယ်သူဆင်မြန်ပေးတဲ့ခေါင်းပေါင်းပေါ့ဒီလိုမျိုးတွေဝတ်တယ်ကျွန်တော်ဒီဗုဒ္ဓဘာသာဗမာလူမျိုးစစ်စစ်မှန်တယ်သို့တော့ကျွန်တော်တို့သွားတဲ့ပွဲလန်းသဘင်တွေပေါ်အခမ်းအနားတွေပေါ်လိုက်ပြီးတော့အဲ့ဒီလူမျိုးတစ်မျိုးအဲ့ဒီယဉ်ကျေးမှုတစ်ခုကိုယူတည်လေးစားတဲ့စိတ်နဲ့ကျွန်တော်တို့ကနေဒီလိုမျိုးကိုယ့်ရဲ့ယူတည်လေးစားကြောင်းကိုတန်ဖိုးထားကြောင်းကိုဖော်ပြတဲ့အနေနဲ့ဝတ်ဆင်ရတာမျိုးရှိတယ်။ Okay ဒါကတစ်ပိုင်းအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်အခုဆိုရင်ကျွန်တော်တို့မြန်မာပြည်မှာလည်းပိုပြီးခင်မိလာကြတဲ့အခါမှာပွဲလန်းတဲ့နေတက်တော့မယ်ဆိုလို့ရှိရင်တော့ဖိတ်စာမှာတစ်ခါတည်းပါလာတတ်တဲ့ dress code ဆိုတာရှိတယ်။အဲ့တော့ DRESS dress CODE code dress code ပေါ့။dress code ဆိုတာဘာလဲဆိုတော့ဒီပွဲကိုလာတဲ့သူတွေဒါဝတ်ခဲ့ပါလို့ပြောတာ။အဲ့တော့ဒါဝတ်ခဲ့ပါဆိုတဲ့နေရာမှာအရန်ကိုစနစ်တကျတိတိပပနဲ့ဖြစ်ရမယ်ဆိုတော့ formal လို့ရေးထားတယ်။ formal ဆိုတဲ့စကားလုံးကိုသုံးတယ်။အဲ့လိုမဟုတ်ဘူးဆိုရင်အရန်တိတိပပကြီးဖြစ်နေကြမလို့သို့တော့shopping သွားတယ်လို့မျိုးပုံမှန်ထားသွားထားလာလို့တယ်လို့မျိုးဂျင်းမောင်းမီ T-shirt တွေနဲ့လည်းမလာစေချင်ဘူးဆိုရင်သူက smart casual ဆိုပြီးတော့သုံးနေရှိတယ်အဲ့တော့ဒီလိုမျိုးသတ်မှတ်တဲ့ပွဲတွေလည်းရှိလာတယ်လို့နောက်ပိုင်းဘယ်လိုရှိလဲဆိုတော့ dress code ဆိုတဲ့နေရာမှာအယောင်သတ်မှတ်တာမျိုးရှိတယ်ရွှေရောင်လေးဝတ်လာပါအဖြူနဲ့အမဲဝတ်လာပါမမဟုတ်ရင်လည်းအဘေးပဲဝတ်လာပါမင်္ဂလာဆောင်ဒီမှာဆိုလို့ရှိရင်လည်းမင်္ဂလာရောင်လေးဖြစ်တဲ့ peach color တို့ rose gold color တို့မင်္ဂလာပန်းရောင်တို့ဒါမျိုးတွေရှိတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ကပွဲလန်းတစ်ခုကိုသွားတော့မယ်ဆိုလို့ရှိရင်သူတို့သတ်မှတ်တဲ့ပွဲရှင်ကနေသတ်မှတ်တဲ့ပွဲအခမ်းအနားကနေသတ်မှတ်တဲ့ theme တွေနဲ့လိုက်ဖက်အောင်ကျွန်တော်တို့ဒီ dress code ကိုဝတ်ဆင်ပြီးတော့သွားရတယ်ဒါဟာဖိတ်ကြားတဲ့သူကိုကျွန်တော်တို့ဘက်ကနေပြသတဲ့လေးစားမှုတန်ဖိုးထားမှုတစ်ခုဖြစ်တယ်ပေါ့ဟုတ်ပြီအဲ့တော့အဲ့နေရာမှာဒါကျွန်တော်တို့အဝတ်စားရွေးချယ်မှုကိုပြောပြတာပေါ့အဲ့နေရာမှာနောက်တစ်ခုကျွန်တော်တို့သတိထားတင်တာတစ်ခုကဘာလဲဆိုတော့ပွဲအခမ်းအနားတွေသွားတဲ့အခါမှာပွဲနဲ့လိုက်အောင်ဝတ်ရတယ်ကိုယ့်ရဲ့အနေအထားကိုယ့်ရဲ့ level တစ်ခုနဲ့ကိုက်ညီအောင်ဝေးရတာမျိုးရှိတယ်ကျွန်တော်ဒီနေရာမှာပတ်စံတက်နိုင်လို့အကောင်းစားကဘာကျော် luxury brand တွေကိုဝတ်တယ်ဆိုတာကတစ်မျိုးဒါမှမဟုတ်လေကျွန်တော်တို့လိုအများစုတာမန်လူရန်စားတွေအတွက်ကျွန်တော်တို့ ਨੇ တင့်လျှောက်ပတ်တဲ့ကောင်းမွန်တဲ့အဝတ်စားတွေကိုဝတ်တာမျိုးပေါ့နော်ဆိုလိုချင်တာကbranded တွေဝတ်ရမယ်လို့မဟုတ်ဘူးကဘာကျော်တွေဝတ်ရမယ်လို့မဟုတ်ဘူးကိုယ်ဝင်ငွေနဲ့ကိုယ့်ရဲ့အနေထားနဲ့ကိုသွားမဲ့နေရာနဲ့အနေထားနဲ့လိုက်ဖက်အောင်ဝေးရမယ်လို့ပဲကျွန်တော်ဆိုလိုချင်တာဖြစ်တယ်။အဲ့ဒီနေရာမှာခုနကျွန်တော်ပြောတော့သူတို့သတ်မှတ်ထားတဲ့အယောင်အတိုင်းဝင်မယ်။ပတ်စံချမ်းသာတဲ့လူကတော့နိုင်ငံခြားအမှာဝင်မယ်။ကျွန်တော်တို့ကတော့ကိုပြည်တွင်းပြည်နဲ့ကိုယ့်အတာကိုဝင်နေဝင်မယ်။ဒါပေမဲ့လို့သူအဖြူရောင်လို့သတ်မှတ်ကျွန်တော်အဖြူရောင်လို့ဝတ်သွားကြမယ်။အနက်ရောင်လို့သတ်မှတ်အနက်ရောင်လို့ဝတ်သွားကြမယ်။အဲ့တော့ခုနနတာရောင်လို့သတ်မှတ်တယ် rose gold လို့သတ်မှတ်တယ်ဆိုရင်အယောင်ကိုရွေးချယ်ပြီးဝတ်ဆင်ကြမယ်။ဒါမျိုးပြောတာနော်။အဲ့တော့ရွေးချယ်တဲ့နေရာမှာအကောင်းစားဖြစ်ရမယ်လို့ကျွန်တော်မတိုက်တွန်းဘူး။သူ့နေရာနဲ့သူဖြစ်ရမယ်။နောက်တစ်ခုအထူးသဖြင့်ကျွန်တော်တို့တွေအများသောအားဖြင့်နားလည်အောင်အလွယ်ပြောလို့ရှိရင်မြန်မာပြည်မှာဆိုရင်ကြီးကျယ်ပွဲလန်းတဲ့ပင်တွေလောက်တာတွေကမင်္ဂလာဆောင်များတယ်ပေါ့နော်မင်္ဂလာဆောင်များကြတယ်အဲ့တော့မင်္ဂလာဆောင်တစ်ခုသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကမင်္ဂလာရှင်ကိုကျွန်တော်ကကိုစားပြုတာတွားရောက်ပြီးတော့ sorry ကိုစားပြုတာမဟုတ်ဘူးတွားရောက်ပြီးတော့ဂုဏ်ပြုတာဖြစ်တယ်ဖိတ်လို့သွားရတယ်ကျွန်တော်တို့ကကျွေးတာစားရတယ်လက်ဖွဲ့ပေးပြီးပြန်တယ်ဒီသဘောလေးပဲမဟုတ်ဘူးမင်္ဂလာပွဲတစ်ခုကိုတက်ရောက်ဂုဏ်ပြုတယ်ဆိုတာကကျွန်တော်တို့တွေကတွားရောက်ပြီးတော့ဒီသတို့သားနဲ့သတို့သမီးကိုတွားရောက်ပြီးတော့ဂုဏ်ပြုပေးတာချီးမွမ်းထောပနာပြုပေးတာဒီမင်္ဂလာသတို့သားသတို့သမီးကပွဲမှာရှိနေတဲ့မင်္ဂလာခမ်းနားမှုပေးတဲ့ဆုတောင်းပေးနေတဲ့ဆုတောင်းတွေပြည့်သွားအောင်ကျွန်တော်တို့ပွဲတက်ရောက်လာကြတဲ့ဧည့်သည်တွေကကိုယ့်ရဲ့စိတ်ထဲကနေကိုယ်စိတ်နှလုံးထဲကနေဒီသတို့သားသတို့သမီးတစ်သက်လုံးချစ်ခင်နာနာနဲ့ပေါင်းဖက်နိုင်ပါစေပျော်ရွှင်နိုင်ပါစေအစရှိသဖြင့်ကျွန်တော်တို့ရဲ့ဒီစိတ်စေတနာတွေနဲ့တွားရောက်ပြီးတော့ဂုံပြူရတာဒီတိုင်းပဲကြွေးတာစားပြန်လက်ဖွဲ့ပေးပြန်မဟုတ်ဘူးပေါ့အဲ့ဒီနေရာမှာအဲ့လိုဂုံပြူတဲ့နေရာမှာကျွန်တော်တို့ကခုနပြောတဲ့အဝတ်အစားကောင်းစင်အောက်မှာသွားမယ်ဆိုရင်ကျွန်တော်တို့ဗီဒီယိုထဲမှာရှိတဲ့ကောင်းမွန်တဲ့အဝတ်အစားတွေကိုဝတ်သွားရမယ်အိမ်မှာနေသလိုမျိုးဖြစ်ကြတဲ့ဆန်းဝတ်သွားလို့မရဘူးသို့တော့
အင်မတန်ကိုအကောင်းစားဖြစ်ပြီးတော့တောက်ပလွန်ပြီးတော့ဒရိုးသမီးနဲ့တကွသူ့ရဲ့မိဘတွေမင်္ဂလာရှင်တွေကိုကြော်လွန်တာလွန်ကောင်းမွန်တဲ့အဝတ်စားတွေကိုမရွေးချယ်ရအောင်ဒါဟာကျွန်တော်တို့ရဲ့တိကိုတိရမယ်general ပေါ့ common sense ပေါ့ဖြစ်တယ်ကျွန်တော်ကပြောတယ်သူ့နေရာနဲ့သူဟိုတယ်မှာလှုပ်လို့ဟိုတယ်နဲ့တူအောင်ဝတ်မယ်ဘုံကြီးကျောင်းမှာလှုပ်လို့ဘုံကြီးကျောင်းနဲ့တူအောင်ဝတ်မယ်ခမ်းမမှာလှုပ်လို့ခမ်းမနဲ့တူအောင်ဝတ်မယ်မှန်တယ်သို့တော့ကိုယ့်ရဲ့အဝတ်စားရွေးချယ်မှုကဒရိုးသမီးရဲ့မိဘတွေရဲ့မင်္ဂလာရှင်တွေရဲ့ကိုကြော်လွန်တဲ့ဟာမျိုးမဖြစ်စေရဘူးအထူးသဖြင့်ဒင်နာပွဲတွေလိုမျိုးမှာဆိုလို့ရှိရင်အနောက်တိုင်းဝတ်စုံနဲ့ပွဲလာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအဖြူရောင်ရှောင်တဲ့တယ်ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာမှာ beautiful in white ပေါ့ဒါကဒရိုးသမီးကိုတင်စားကြတာများတယ်အဖြူရောင်ဒရိုးသမီးလို့တင်စားကြတာများတယ်နိုင်ငံတကာမှာဆိုလို့ရှိရင်လည်းသူက wedding dress လို့သုံးလို့ရှိရင်မင်္ဂလာဂါဝန်ပေါ့မင်္ဂလာဝတ်စုံလို့သုံးလို့ရှိရင်အဖြူရောင်ဂါဝန်တွေပဲဂါဝန်တွေကြီးပဲရှိတာများတယ်ဆိုလိုချင်တာကအဖြူရောင်ဆိုတာဒရိုးသမီးကိုကိုစားပြုတာဖြစ်လို့ပွဲတက်မဲ့အမျိုးသမီးတွေအနေနဲ့အဖြူရောင်ဂါဝန်တွေကိုရှောင်တဲ့တယ်ပေါ့နော်ဆိုတော့ဒါဟာကျွန်တော်တို့တိထားရမယ်လိုက်နိုင်ရမယ်အရာဖြစ်တယ်အဲ့တော့ဒီဝတ်စားစီရင်မှုနဲ့ပတ်သက်တယ်ဆိုလို့ရှိရင်ကျွန်တော်ရှေ့မှာပြောခဲ့သလိုပဲသူ့နေရာနဲ့သူကျွန်တော်တို့ကဖိတ်ကြားထားတဲ့သူတွေရဲ့သတ်မှတ်ထားတဲ့ dress code ကိုလိုက်နာရမယ်ပြီးတော့ hotel ဆို hotel ခမ်းမဆိုခမ်းမဒါမှမဟုတ်လို့ရှိရင်ဘုံကြီးကျောင်းဆိုဘုံကြီးကျောင်းအစရှိဖြစ်လိုက်ရောညီထွေဖြစ်အောင်ကျွန်တော်တို့ဒီအဝတ်စားရွေးချယ်တတ်ဖို့လိုအပ်ပါတယ်အဲ့လိုမျိုးတွေကလည်းကျွန်တော်တို့ရဲ့ဂုဏ်သိက္ခာကျွန်တော်တို့ရဲ့တန်ဖိုးထားမှုကျွန်တော်တို့ရဲ့ level ကျွန်တော်တို့ရဲ့အနေအထားကိုလည်းဒီအဝတ်စားနဲ့ဖော်ပြရာရောက်တယ်လို့တစ်ဖက်ပွဲရှင်ကိုလည်းကျွန်တော်တို့ကဂုဏ်ပြုရာရောက်တယ်ဆိုတာကိုသိစေချင်ပါတယ်ယူတန်လေးတာမန်လေးပဲငါလှအောင်ဝတ်လိုက်မယ်ငါတက်တာဖြစ်အောင်ဝတ်လိုက်မယ်ငါအဆင်ပြေသလိုဝတ်လိုက်မယ်ဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့ပွဲရှင်ကိုရောကိုရောအနေပွဲလုံးမဲ့နေရာကိုရောအခြေအနေအရရက်ကိုကြည့်ပြီးတော့ဝတ်စားဆင်ရင်ချင်းကသာလျင်အကောင်းမွန်ဆုံးဖြစ်တယ်ဆိုတာမျိုးကိုကျွန်တော်ဒီညကနေညှဝေပေးချင်တာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဗီဒီယိုကနေဘဟုတုတတစ်ခု knowledge တစ်ခုရသွားမယ်လို့ထင်ပါတယ်ခင်ဗျာကြည့်ရှုပေးလို့လည်းကျေးဇူးအများကြီးတင်ပါတယ် see you in the next video